Ame. ပါလေပြောညတော့အဲ့ဒီမွားတွေကြားတယ်မှာညဘာလို့ပို့လဲပြောအမေတွေ့လက်ဖိတ်နေပေါ့မုံထားခဲ့တယ်လို့ဘာဖြစ်လဲထားချက်ရှိအရှိမတော့ထားလိုက်ပါလားငါဘာဖြစ်လာနုံးနေရတာလဲတမီးချောင်းပွားတော့မယ်နော်အမေတော်တော်နာကြီးရတော်တော်တော်အဲ့ဒီပြရတယ်ကြားတယ် ပါလေပါလေလာရှုပ်မြင်မယ်ဒီမှာစိတ်ညစ်နေရနော်အမေပတ်စံလို့ရေတမီးစုထားတဲ့ပတ်စံယူလိုက်လေညောင်းမင်းဟမ်ပန်းရောင်းရတာတွေရောជីជីပေးထားတာတွေရောတမီးစုထားတဲ့အမေရဲ့အဲ့ဒါနဲ့အိမ်လာခပေးလိုက်ပေါ့